Hello မင်္ဂလာပါဒီနေ့မှာတော့ Black Hippo ရဲ့အကောင်းဆုံးလူတွေထဲကမှတစ်ခုဖြစ်တဲ့ planner လေးနဲ့မိတ်ဆက်ပေးချင်ပါတယ်ခင်ဗျာဒီ planner လေးရဲ့ web အားမှာလည်း350 web ဖြစ်ပြီးတော့ 3.1 kg လေးချိန်ရှိပါတယ်ခင်ဗျာကြိတ်ခွက်ကိုလည်းဖန်သားဖြင့်ပြုလုပ်ထားတာကြောင့်ပုံမအကျန်းခံနိုင်ပါတယ် 1.5 liter ဆန့်ဝင်ပြီးကိုယ်ထဲမှာလည်း cylinder shape ပုံစံဖြစ်ပါတယ်ခင်ဗျာဒါတော့မှလည်းအယူသေးကောင်းတဲ့ stainless steel sit plate ကိုအသုံးပြုပေးထားပါတယ်ခင်ဗျာgrinder အတွက်အယူသေးကောင်းတဲ့ stainless steel 2 blade ကိုအသုံးပြုပေးထားပါတယ် blending and grinding မုတ်ပါဝင်တာကြောင့်အသီးဖြော်ခြင်းအသားကျစ်ခြင်းရေခဲခွဲခြင်းတို့ကိုလည်းပြုလုပ်နိုင်ပါတယ်ဒါပြင် rest minimum maximum park စတဲ့ regulator လေးမျိုးပါဝင်ပါတယ်ခင်ဗျာ blender ရဲ့အပေါ်ဖုံးကိုလည်းဖွင့်၍လိုအပ်တဲ့ recipe များကိုထည့်ပြီးတော့ဖြော်နိုင်ပါသေးတယ်အခုဆိုရင်ဒီ blender လေးနဲ့ကျွန်တော် mango juice လေးကိုဖြော်ပြမှာဖြစ်ပါတယ်ရေခဲကိုအရင်ထည့်ပါမယ် minimum speed ကိုနှိပ်ပြီးတော့ရေခဲကိုကြိတ်ပါမယ်ပြီးတာနဲ့ mango juice ရဖို့အတွက်အသီးများကိုထည့်ပြီးတော့ minimum speed ဖြင့်လည်းထပ်ဖြော်လိုက်ပါမယ်ခင်ဗျာဒါဆိုရင်ရေခဲသားလည်းကျဉ်းညက်သွားတဲ့အပြင်အရသာရှိလာတဲ့ mango juice ကိုလည်းသုံးဆောင်နိုင်ပါပြီခင်ဗျာဒါကြောင့်မို့အရှိသေးကောင်းပြီးစိတ်ချရတဲ့ Black Hippo ရဲ့ blender များကိုဝယ်ယူလိုပါက39 252 53ခွန်1 39 252 53ခွန်2 39 252 53ခွန်3တို့ကိုဆက်သွယ်မှာယူနိုင်တယ်လို့ပဲတဆင့်ပြန်လည်ရောင်းချလိုတဲ့ကိုယ်စားလှယ်ကြီးများကိုလည်း Black Hippo မှာ1 band နဲ့ကြိုးစိုးလျက်ရှိပါတယ်ခင်ဗျာ